မင်္ဂလာပါချေမင်္ဂလာပါချေမင်္ဂလာပါဟုတ်ကဲ့ပါတိကျပြန်ပြီဟုတ်ပါတယ်ချေချေကြီးနဲ့အရင်ဆွေးနွေးကြနေတာဇင်းတို့ဆိုရင်လေဟိုချေကြီးစီကနေပြီးတော့အဲ့လိုအကြံဉာဏ်ကောင်းနေရတယ်နောက်ပြောဇင်းတို့ဘဝနေနေထိုင်နေမှာတည်တည်တိထိုက်တဲ့အကြောင်းအရာလေးတွေပေါ့နော်သိခွင့်ရတယ်အဲ့တော့ဒီတစ်ပတ်အတွက်ပရိသတ်တွေလည်းမျှော်နေမှာပါဒီတစ်ပတ်အတွက်ဘယ်လိုမျိုးအကြောင်းအရာတွေသိခွင့်ရမလဲပေါ့နော်ဇင်းတို့ဒီတစ်ပတ် Ladies Insight Panel ရဲ့အစီအစဉ်မှာဆိုရင်ချေကြီးရွေးထားပြီးတဲ့ခေါင်းစဉ်ပေါ့အဲ့ဒါပါလဲဆိုတော့ဇင်းတို့စိတ်ခံစားချက်တွေကိုဘယ်လိုမျိုးကင်တွယ်ကြမလဲဆိုတဲ့ခေါင်းစဉ်လေးဖြစ်ပါတယ်ချေကြီးအဲ့တော့စိတ်ခံစားချက်ကိုဘယ်လိုကင်တွယ်ကြမလဲဆိုကျွန်တော်ကဒီကိုယ့်ရဲ့စိတ်ကိုသိရှိရမော်နော်အဲ့ဒါမျိုးကိုအရင်ဆုံးပြုလုပ်တဲ့အကြောင်းအရာလို့ထင်ပါတယ်ချေအဲ့ဒါနဲ့ပတ်သက်ပြီးအရင်ဆုံးအစပြုပေးပါအောင်ဟုတ်တယ်ဟိုစိတ်ခံစားချက်ဆိုတာက emotion ပေါ့နော်ဟုတ်ကဲ့လူတွေအများကြီးပြောပြောနေကြတာလေ emotion ကရှိသင့်လားမရှိသင့်ဘူးဒီနေရာမှာဆို emotion ကဟိုတိတ်ထိန်တိတ်မကောင်းဘူးပေါ့နော် emotion နဲ့တင်နေပေါ့ emotion ကိုဖြတ်တောက်တင်နေမျိုးစုံပဲဒီချက်စီကိုလာတဲ့လူတွေလည်း emotion သမားတွေအများကြီးပေါ့နော်ဒါတော် emotion ကိုကြောက်ကြတာများတယ်ဟုတ်ကဲ့เนาะတကယ်တမ်းအဲဒါကြောင့်မို့တချို့လဲဒီ subject ကလေးကိုတချို့ပြောကျင်တယ်ဘာလို့လဲဆိုတော့ emotion နဲ့ပတ်သက်ပြီးတော့မှလူတွေက emotion ပဲရှင်မကောင်းတယ်လို့မကောင်းတဲ့လူဖြစ်တယ်လို့ emotion ရှင်ကောင်းတယ်မကောင်းဘူးအဲ့မှားတယ်မှန်တယ်ဂျားထဲမှာဖြစ်နေကြတာလေဟုတ်ကဲ့เนาะအဲဒါကြောင့်မို့တကယ်တမ်းကျတော့ပထမဆုံး emotion ကိုကင်တွယ်ဖို့ဆိုတာက emotion ဆိုတာဘာလဲဆိုတာသိဖို့လိုတယ် human ရဲ့စိတ်ခံစားချက်ဆိုတာဘာလဲဆိုတာဟုတ်ကဲ့အဲ့ဒါကိုစိတ်ခံစားချက်သိဖို့ဆိုတာကလည်းစိတ်အတွေးနဲ့စိတ်ခံစားချက်နှစ်မျိုးရှိတယ်ဆိုတော့ခွဲခြားဖို့လိုတယ်။အော်ဟုတ်ကဲ့။ဆက်မှာစိတ်အတွေးဆိုတာကတကယ်ဟိုတုန်းကပြောဖို့ session တုန်းကပြောခဲ့တယ်လေ။ဟို inner voice inner voice ကတသက်ပေါ့နော်။ကိုယ့်ရဲ့အတွေးခံစားချက်ဆိုတာတသက်ရှိတယ်။ဒီမှာအဲ့ဒီနှစ်ခုတော့ရောလို့မရဘူးပေါ့နော်။ဟုတ်ကဲ့။စိတ်အတွေးနဲ့စိတ်ခံစားချက်။စိတ်အတွေးနဲ့စိတ်ခံစားချက်ဆိုတာစိတ်ခံစားချက်ကကြတော့သူကဟို emotion e ပါတယ်နော် emotion ဆိုတာ motion ဆိုတာလှုပ်ရှားမှုလှုပ်ရှား E ဆိုတာက energy လေ human ရဲ့ energy အဲ့တော့လှုပ်ရှားမှုပေါ်မှာတော့ energy တက်တာကြတာပေါ့ခံစားချက်ပေါ်မှာတက်တာကြတာဖြစ်တာဟုတ်ကဲ့အဲ့တော့တခါလေးကြားလို့ရှိရင်လူတွေမှာ emotion မရှိတင်လို့ပြောကြတာပေါ့နော်မင်းတို့တစ်ချက်အနေနဲ့ကတော့အကုန်လုံး emotion ရှိကိုရှိရမယ်ဟုတ်ကဲ့မရှိရင်လူမပြီးသားဘူးပေါ့နော်ဟုတ်ကဲ့ emotion ရှိမှပြီးသားတာဒါကြောင့်မို့တခြားဒီ subject ဒီ topic ကလေးကိုယူလာတာပေါ့နော်ဟုတ်ကဲ့ပါရှင်အဲ့ဒီကျနော်တခုကလေးရှိရဆိုတော့စိတ်တွင်းနဲ့စိတ်ခံစားချက်ကဘယ်လိုမျိုးဆက်ဆက်မှုတွေရှိနိုင်လဲဒီအဲ့ဒါလေးလည်းစိတ်ဝင်စားတယ်သိချင်တယ်ဒီချေအဲ့မှာလေး LBN ဆိုရင်တော့လေအဲ့အကြောင်းတွေတည်တည်ချာချာလေးပြောရသလားဟုတ်ကဲ့ Inner well-being ကိစ္စပါလေဘာလို့လဲစိတ်အတွေးဆိုတာကခြေတို့ human being မှာပါလာပြီးသားလေနော်ဟုတ်ကဲ့တွေးတယ်ဒါဒီ mind ပေါ့နော် mind ဆိုတော့ mind ကတော့အပြင်မှာထိတယ်တွေ့တယ်ကြားတယ်ရတာရှိတယ်နော်အော်မြင်နေကြတဲ့အရာသာရှိတယ်ဆိုတဲ့အပေါ်မှာတုံ့ပြန်နေတာလေတောက်လျှောက်ကဲသူကအော်ဘလူးကွန်မန်ဆိုအဆက်မပြတ်တုံ့ပြန်နေတာဆိုတော့ဒါအတွေးသဘောမျိုးဖြစ်သွားတာပေါ့နော်အဲတယောက်လမ်းလျှောက်ဖြတ်သွားပြီဆိုတော့ကိုကတွေးလိုက်တာပဲလေအဲ့တွေးလိုက်တဲ့အပေါ်မှာကိုခံစားချက်ဖြစ်သွားတာဟုတ်ကဲ့ဒါကြောင့်မလို့ဒီခံစားချက်ကလည်းကောင်းတာတွေးရင်ကောင်းတာခံစားတယ်ခံစားချက်ဖြစ်တယ်မကောင်းတာတွေးရင်မကောင်းတာခံစားချက်ဖြစ်တယ်ဒါပေမဲ့လည်းလူဆိုတာကလည်းကောင်းတယ်တွေးတယ်ဆိုတာကအတွေးမှာက negative positive ကို तू ကကောင်းတယ်ဆိုးတယ်လို့တွေးလို့မရအောင်ဟုတ်ကဲ့ဟုတ်ကဲ့အတွေးရအတွေးပဲအဲ့လိုမျိုးပေါ့နော်မှားတယ်မှန်တယ်လည်းပြောလို့မရအောင်အဲ့ဒီတိုင်းပဲခံစားချက်မှာလည်းဒီလိုခံစားချက်ရှိလို့ကောင်းတယ်ဆိုးတယ်မဟုတ်ဘူးမှားတယ်မှန်တယ်မဟုတ်ဘူးခံစားချက်ကခံစားချက်ပဲဟုတ်ကဲ့တခုပဲရှိတာကတော့ခံစားချက်ကတကယ်လို့ကို negative ဖြစ်တယ်လို့ပြောတဲ့ခံစားချက်မျိုးပေါ့ကိုဘဝင်မကြတဲ့ခံစားချက်ဆိုတော့ကိုယ့်ရဲ့ energy ကပြုတ်ကျမှာပဲကိုဘဝင်ကြတဲ့ခံစားချက်ကျတော့ energy အပေါ်ရောက်တာဟုတ်ကဲ့အဲ့အဲ့လိုလေးနည်းနည်းတော့ခွဲခြားစိတ်ဖြာပြီးတော့တီးဖို့လိုတာပေါ့နော်ဟုတ်ကဲ့ပါရှင်စိတ်အတွင်းနဲ့စိတ်ခံစားချက်ကိုခွဲခြားပြီးတည်မြဲကိုယ့်ရဲ့ခံစားချက်နဲ့လည်းစိုင်တာပေါ့ကိုယ့်ရဲ့အတွေးနဲ့ကိုလက်ခံတဲ့အပေါ်လည်းမူတည်ရပါပေါ့နော်အဲ့တော့ချိန်အဲ emotion ကြောင့်ပြန်ဆက်ရမယ်ဆိုလို့ရှိရင်ဆိုလို့ဆိုလို့ရှိရင် emotion ကိုယ့်တာကိုလည်းလက်ခံတယ် emotion များတယ်ပေါ့နော်ဘာကြောင့်လဲဆိုတော့အဲကိုချစ်ခင်ရတဲ့သူတယောက်ယောက်ရဲ့စကားတော်လကောင်တုံ့ပြန်မှုတော်လကောင်အဲ့ဒါပေါ်မူတည်ပြီးတော့ကိုယ့်ရဲ့ပျော်ရွှင်မှုဝမ်းနည်းမှုတွေအဲ့လိုတိုက်ရိုက်ထိုးကြအဲ့ဒါပေါ်မှာလည်းပြန်ဖို့ပြတတ်တယ်ဆိုတော့ကိုယ့်ဘာသာကိုယ်ဆိုဘယ်လိုသတ်မှတ်လဲဆိုတော့ငါစိတ်ပျော့တယ်ပျော့ညံ့နေသူပေါ့နော်ဆိုပြီးတော့ချက်ပြောသလိုတကယ်တော့ရှိနေတဲ့အကြောင်းအရာတစ်ခုပဲဒါကိုကိုယ့်အနေနဲ့ကြတော့မကောင်းလို့ခါကြကိုယ့်ဘာသာကိုတွေးမိတာမျိုးရှိရယ်ဆိုတော့အဲ့တော့လူတွေပြောကြတဲ့ချက်ပြောတဲ့ emotion ကိုကြောက်ကြရယ်ဆိုတာမျိုးတွေမှာဆိုလည်းအပါဝင်ပဲအဲ့တော့ဒါအဲ့လိုတွေးခေါ်တာမှန်သလားမှားသလားဘယ်လိုခံယူရမလဲဆိုတဲ့အပိုင်းလေးလည်းဝေမျှပေးပါအောင်ရှင် emotion ကိုဟိုတစ်ချက်အနေနဲ့ဆိုရင် emotion ကလူတိုင်းမှာရှိတယ် every human being ရှိတာပေါ့နော် emotion ရှိလို့လည်းမရဘူးဟုတ်ကဲ့emotion ကြောင့်ပဲလူတွေဆက်ဆံလောက်ကြတာလေ emotion မရှိဘူးဆိုလို့ရှင်ဒီလူတောင်နဲ့ဆက်ဆံဖို့ဆိုတာကမလွယ်ဘူးလေဟုတ်ကဲ့ခံစားချက်မရှိမရအောင်လေတမျိုးတစ်ချက်ကြည့်လိုက်လို့အချစ်စရာကောင်းနေစဉ်ချစ်စရာကောင်းနေစိတ်ကလေးနဲ့တွားတာလေဟုတ်ကဲ့မုန်းစရာကောင်းလိုက်တာဆိုလို့ရှင်လည်းမုန်းစရာကောင်းနေစိတ်နဲ့တွားတာပဲအဲ့တော့
ဟိုဒါတွေက emotion ဆိုတဲ့အတိုင်းပဲသူကယူရနေတာဟုတ်ကဲ့အမြဲတမ်းကြီးမနေ့တုန်းကဒေါသဖြစ်တဲ့ emotion ရှိမှာဒီနေ့ရှိချင်မှာရှိရှိချင်မှာရှိအဲ့တော့ဒုက္ခဖြစ်တာကကျတော့မနေ့တုန်းကဒေါသဖြစ်တာယူအပြစ်တင်တဲ့တခြားမလို့ဒါကြီးကဒီနေ့ကိုပါလာပြီးမှဒေါသဖြစ်တဲ့လူကြီးဖြစ်နေကြောင်းကိုကိုမကြိုက်တာတွေဖြစ်တာပေါ့ဟုတ်ကဲ့တကယ်တော့ဒေါသမနေ့ကဖြစ်တာဒေါသမနေ့ကဖြစ်တာဒီနေ့ဖြစ်ချင်မှာဖြစ်မှာဟုတ်ကဲ့အဲ့တော့ emotion ကတော့တွားလိုက်လာလိုက်လှုပ်ရှားနေမှာပဲတောက်လျှောက်ကတော့အဲ့ဒါကိုသတိထားတယ်ဆိုလို့ရှင်ကောင်းနေဆိုတော့မဟုတ်တော့ဘာဖြစ်လို့လဲဆိုတော့ကျတို့အမျိုးသမီးတွေခုနတမီးပြောလို့ပေါ့အမျိုးသမီးရဲ့ emotion များတယ်များတယ်ဆိုတော့အမျိုးသမီးရဲ့ဒီဟိုခန္ဓာကိုယ်ရဲ့တိဆောက်ပုံဟော်မုန်းတိဆောက်ပုံကြောင့်မို့အမျိုးသမီးတွေကသားမွေးဖွားတဲ့ကြောင့်မို့သူတို့ကကိုယ်လိုက်ကောက်လိုက်မြင်လိုက်တက်လိုက်အတက်ကြလဲမြန်နေเนาะအမျိုးသားနဲ့မကြည့်ဘူးအမျိုးသားကျတော့ဒီ body လဲရထားတာမဟုတ်ဘူးသူရဲ့ body တိဆောက်ပုံကတစ်မျိုးဆိုတော့အမျိုးသားမှာကျတော့ emotion ကတစ်ခုပဲရှိတယ်ဟုတ်ကဲ့သူရဲ့ emotion က anger ပဲရှိတယ်ဘာလို့လဲဆိုသူတို့ကစိတ်ကိုပြင်းပြင်းထန်ထန်နေရမယ်လို့မငိုရဘူးလို့မရင်ရဘူးသိမလားစိတ်ဆိုးလို့မရဘူးလို့သိမလားရှက်ဖို့ရှက်ဖို့ကောင်းရင်မကောင်းဘူးလို့ဒါတွေကရင်ထဲကပြောထားတာကြီးဆိုတော့သူတို့ကဖိနှိပ်ရတာများတော့အင်္ဂါပဲရှိဟုတ်ကဲ့အမျိုးသမီးကအင်္ဂါကျတော့တိုးတယ်ဟုတ်ကဲ့တဲ့လေဟိုအခုဖြစ်လိုက်အခုပြောက်လိုက်အခုပဲပျော်သွားလိုက်အခုပဲစိတ်ဆိုးလိုက်ပေါ့နော်အမျိုးသားကျတော့ဖိနှိပ်ထားတော့တခါလေးကြာရင်ထွက်ရတာပေါ့ဟုတ်ကဲ့ဒီမှာဖိနှိပ်တော့ထွက်တဲ့ခါကြာရင်ဝုန်းတိုင်းကျဲလုတဲ့ခါကြာတော့ခါကြာရင်အိမ်အောင်တည်းဆိုရှင်ငါ့ကိုလှုပ်တာလို့ဖြစ်တာဟုတ်ကဲ့ဒါပေမဲ့သူတို့ကသူပောက်ကွဲတာသူကသူပောက်ကွဲတခါကြာရင်လည်းပောက်ကွဲခွင့်ပြုသွားတယ်အရန်ကြီးသဘောထားပြည့်ရောတင်းကြီးခံနေဆိုရင်ထဲထဲမှာပူလောင်ရပါတော့ကြိတ်ပြီးခံစားရတာပေါ့ဒါကြောင့်မို့ emotion ကလည်းဒါလေးကိုခွဲခြားပြီးသိဖို့လိုတယ်ဟုတ်ကဲ့ဟုတ်ကဲ့ချေအဲ့တော့စိတ်ခံစားချက်အကြောင်းဒီလိုမျိုးပေါ့နော်ဇင်းတို့ကဟိုစိတ်ထဲမှာဝမ်းနေတယ်အဲပျော်တယ်ဒါမျိုးတွေပေါ့နော်အဲသူတို့စိတ်ဆိုးတာတွေရောအဲ့လိုမျိုးစိတ်ဓာတ်ကြတယ်ဒါမျိုးတွေမျိုးမျိုးဖြစ်နေတာချေကြီးရဲ့အဲ့တော့လူတွေကအဲ့လိုမျိုးဖြစ်အားများလာတဲ့အခါမှာစိတ်ကအထဲမှာကြတော့လေဇင်းတို့ကမျိုးမျိုးဖြစ်နေတဲ့အချိန်မှာဇင်းတို့စိတ်ထွက်ပေါက်ရှာတတ်ကြတယ်ပေါ့နော်အဲ့စိတ်ထွက်ပေါက်ရှာတဲ့အခါမှာနီးလန်းမှန်ဖို့လည်းလိုအပ်တာပေါ့နော်အဲ့တော့ဇင်းတို့ဒီဟို healthy way back ကနေပြီးတော့ဘယ်လိုမျိုးစိတ်ထွက်ပေါက်ရှာရမလဲပေါ့เนาะကောင်းမွန်တဲ့ဘက်ကနေစင်းတို့အတွေ့အကြုံဘယ်လိုပြောင်းပြီးတော့စိတ်ထွက်ပေါက်ရှာတင်လဲပေါ့အဲ့ဒါလေးလည်းသိချင်ပါတယ်ချေတချို့ကစိတ်ထွက်ပေါက်ရှာရဆိုရှင်တချို့ကအစားထိုးလိုက်တာဟုတ်ကဲ့ဒါမှမဟုတ်ရှင်ဒီဘက်အိတ်ထဲကနေဒီဘက်ကိုထည့်လိုက်တာတော့ငါမဖြစ်တင်လို့ငါဒါကိုလှုပ်လိုက်လို့ရှင်ဒီလိုဖြစ်သွားမှာပဲဆိုတော့မှဒါမှမဟုတ်အကာအကွယ်ယူပြီးတော့မှစိတ်ထွက်ပေါက်ရှာတာလို့မျိုးစုံရှိတယ်ဟုတ်ကဲ့လူတွေရဲ့အပြုအမူတွေမှာရှိတယ်အဲ့တော့တခုရှိတာကတော့ကိုစိတ်ညစ်နေရကိုဝမ်းနေနေဆိုလဲငါဝမ်းနေနေပါလားကျတော့အဆုံးထိကြည်တာဟုတ်စိတ်တက်ပြုတ်ကြရင်လဲကြနေရဲ့စိတ်ကိုလဲအဆုံးထိပြုတ်ကြလိုက်တာငါရဲ့ပုံစံကငါအဆုံးထိစိတ်တက်ကြနေဆိုလို့ရှိရင်ငါဘယ်လိုခံစားရလဲဟုတ်ကဲ့ငါခန္ဓာကိုဘယ်လိုခံစားရလဲเนาะငါသွားခွေတက်သလားတော့ဗောနောပြီးလို့ရှိရင်ငါဘယ်လိုမျိုးတုံ့ပြန်လဲဆိုတာအစားတချို့အကုန်ထိကြည်တာဟုတ်ကဲ့ဆိုတော့ပျော်ရွှင်တတ်တဲ့စိတ်တောင်မှကိုကနေတတ်ရင်ပျော်ရွှင်တတ်တာကြီးပဲယူလို့မရအောင်ဝမ်းနေတတ်တဲ့စိတ်ကိုလဲကိုလက်ခံရလက်ခံရမယ်အဲ့နှစ်ခုထဲမှာနေတတ်ဖို့ဗောနောဟုတ်ကဲ့ရှင်အဲ့တော့ဝမ်းနေယောက်ျားလေးမို့ဝမ်းမနေရအောင်ယောက်ျားလေးမို့တတိမရှိရအောင်ဆိုလို့ရှင်လဲဒါကတချို့အနေနဲ့ကြတော့ဟိုတဘာဝမကြအောင်ပေါ့ယောက်ျားလေးလည်းလူပဲလေဟုတ်ကဲ့ရှက်ခွင့်ရှိတယ်ကြောက်ခွင့်ရှိတယ်เนาะဘလိုပဲဖြစ်ဖြစ်ဝမ်းနေခွင့်ရှိတယ်เนาะဟိုတခါလေးကြောက်ရှင် main ကလေးလိုမျိုးပြော့ညံ့တာပေါ့ဟုတ်ကဲ့ပြော့ညံ့တဲ့ရှိတယ်လို့ထင်တယ်ဟုတ်ကဲ့ဒါမှသူက balance ကြီးတာပေါ့เนาะအဲ့တော့ဒါကြောင့်မလို့ vulnerable မဖြစ်ဘူးလေတောင်းနေတောက်ကကိုယ့်ရဲ့ငါ့ကိုထင်သေးသွားမှဆူလို့ဆိုမပြကြအောင်ချစ်သူကြားမှာလောက်တော့မှာဝမ်းနေသွားတယ်ကွာဆိုတော့လည်းမပြောချင်ကြအောင်အိမ်အောင်တဲ့ဒါမှလည်းမပြောကြအောင်အမေတော့ပြောမယ်ဆိုလို့ရှင်ပို့ကောင်းတယ်ကိုယ်ထုတ်လိုက်တာပေါ့เนาะကိုယ်ချင်းချင်းပေါ့နားလည်မှုယူလိုက်တာဆိုတော့ emotion နဲ့ပတ်သက်လို့ရှင်ဟိုအရင်လဲလိလာလိုက်စားလို့ရှင်လေemotion မရှိရင်ဘယ်ရမှဟိုဈေးဝယ်တာဈေးရောက်တာဆို emotion ကိုရောက်တာဝယ်တာเนาะဟုတ်ကဲ့အဲ့တော့တကယ်လို့အမျိုးသမီးတောက်ကဈေးလောက်ဝယ်တဲ့ရောက်နေဆိုလို့ရှိရင်ကောက်ကောက်မုံမပြောလို့သူ့ရဲ့စိတ်ကလေးကြည်နူးသွားရင်ဒီဟာဝယ်သွားတာလေဟုတ်ကဲ့เนาะဒါကြောင့်မို့ emotion နဲ့ပဲအယောင်းဝယ်လောက်ကြတာလူတွေကဒါဟုတ်နားမလည်ကြအောင်ဟုတ်တယ် emotion ကိုတတ်လို့မရအောင်ခါလေးဟိုပြောဆိုဆက်ဆံတာတွေမစင်မပြေဘူးဆိုရင်အိုက်ကတ်ဆရာမှလည်းနောက်လာမှာမဟုတ်ဘူးเนาะအဲ့လိုမျိုးပေါ့เนาะအဲ့တော့စိတ်အတွေးကြောင့် action ဝင်တာမဟုတ်ဘူးဟုတ်ကဲ့ emotion ကြောင့် action ဖြစ်တာ action ဖြစ်တာဟုတ်ကဲ့เนาะစိတ်တွေကတူပဲဘာလို့လဲဆိုတော့ emotion နဲ့ juicy ဖြစ်တယ်ဟုတ်ကဲ့အဲ့တော့လူတွေက emotion ကိုကြိုက်ကြရတယ်ဒါပေမဲ့ emotion လေးနဲ့နေချင်ကြတာလေ emotion နေရာတိုင်းမှာအရင်ရေးကြည့်ပါရှင့်အရင်ရေးကြည့်တယ်ကျွန်တော်လည်းအခုလုံးလုံးနဲ့ emotion ကောင်းမှလုံးလုံးရတာဟုတ်တယ်စိတ်ခံစားမှုမကောင်းဘူးဆိုလို့ရှိရင်ကျွန်တော်တို့တင်ဆက်တဲ့ဟာလေအကောင်းဆုံးအထိမရောက်နိုင်ဘူးဟုတ်တယ်အဲ့တော့စိတ်ခံစားမှုကအများတန်းလမ်းဆန်းနေဖို့ကောင်းနေဖို့လိုတယ်အရင်ရေးကြည့်တဲ့ချက်တည်းမှာ emotion ကပါရင်တော့တခြားဟုတ်တယ်ဒါကြောင့်မို့ခြေတို့လေဒီလိုစကားတွေပြောတယ်ဟိုလုကောမန်ဒီ state မှာတက်ပြောတာ presenter လို့ပေါ့ဆိုဒီခြေတို့က perfectionist ကိုတိတ်မထွေးမခိုင်းဟုတ်ကဲ့ professional ကြီးကိုလည်းတိတ်မထည့်ခိုင်းဟုတ်ကဲ့ကို prepare လုပ်ရမယ့်
ဟိုဥစားလောက်တာ material လောက်တာကိုက prepare လုပ်ထားပေါ့เนาะအစင်းနဲ့ပြုတ်ထားလိုက်ဒါပေမဲ့အတွင်းတွင်းကိုကိုကအဲ့အပေါ်ရောက်သွားပြီးစင်ပေါ်ရောက်သွားပြီးဆိုရင်တော့သူနဲ့ကိုနဲ့ in touch ဖြစ်ဖို့အတွက်ကိုက passionate သွားရတယ်ဟုတ်ကဲ့เนาะအာရင်နေခုံနေရဆိုလို့ရှိရင်ကြောက်တာမဟုတ်ဘူးဒါက excitement ဖြစ်နေတာကြောက်တာမဟုတ်ဘူးရင်ခုံနေဆိုရင်ဒါကစိတ်လှုပ်ရှားနေတာလက်ခံအဲ့လိုလက်ခံပြီးတော့မှကိုကဟာကျွန်တော်တို့ရင်ခုံနေလို့ပြောချင်လဲပြောလိုက်ပေါ့နော်ဟုတ်ကဲ့ဟာအဲ့လိုအတိမတ်ပြုတ်ပြီးသွားတဲ့ခါကျသူနဲ့ကိုနဲ့ရင်းနှီးသွားရင်ကိုစကားပြောတာပိုကောင်းဟုတ်ကဲ့နော်ကိုကကိုပြောနေတယ်ဟုတ်ကဲ့အဲ့ကြောင့် emotion ကို gain တွေ့တတ်လို့ရှိရင်လေဘယ်လို emotion ပဲလာလာဟုတ်ကဲ့အဲ့တော့ကောင်းတယ်ဆိုရင်မှားတယ်မှန်တယ်မဟုတ်ဘူးဩငါကစိတ်ညစ်တဲ့ emotion ဆိုရင်တော့ဘာရဲ့အောက်ထဲကိုရောက်သွားတယ်ဟုတ်ကဲ့ဒါကလည်းတစ်ခါလေကြာလို့ရှိရင်အလုံးလုံးတက်က stress တွေများလာရင် energy တွေတုံးရတယ်ဟုတ်ကဲ့เนาะအဲ့တော့ဘလိုနေရာမှာ energy တုံးမလဲမဟုတ်တဲ့နေရာမှာမတုံးလीเนาะဟုတ်ကဲ့ဟုတ်တဲ့နေရာမှာတုံးမယ်အဲ့ဒါမျိုးပေါ့အဲ့တော့ဘလို emotion ကိုငါဟို sustainable ဖြစ်အောင်ပေါ့ဆက်ပြီးသွားအောင်ပေါ့ပျော်ရွှင်မှုဆိုရယ်ပျော်ရွှင်မှု emotion ကိုဆက်ပြီးသွားဖို့အတွက်ကိုကနေတော့ဘယ်ဟာဈာဖြတ်ဝင်လာလေကိုစိတ်ညစ်စေတာအဲ့ဒါဆိုအဲ့ဒါလို့ဖေးမယ်ဒီ emotion နဲ့ဆက်သွားမယ်ဆိုတော့ကိုပုံမှာလည်းမကြည့်တယ်ဟုတ်ကဲ့ဟုတ်ကဲ့ရေးကြည့်ဆုံးเนาะ emotion နဲ့တည်းများက emotion ကရှိနေမှာပဲလူတွေမှာအဲ့တော့ဟို emotion တွေကရှိဖို့အတွက်လည်းလိုအပ်တယ်เนาะနေစဉ်လူတွေနဲ့ဆက်သွယ်ဖို့အတွက်ဆိုတော့နောက်တစ်ခါကျဟိုလေမျိုးသားမှအမျိုးသမီးမှမဟုတ်ဘူးလူတိုင်းမှာသူတို့ရဲ့ personality ပေါ့နော်တချို့ဆိုလို့ရှိရင်အမျိုးသမီးဖြစ်ပေမဲ့တန်မာတဲ့စိတ်ခံစားချက်အမြဲတက်ကြွနေတဲ့ပုံစံမျိုးပြောင်းညံ့တဲ့စိတ်နဲ့နေတယ်ဒီလိုမျိုး emotion ရှိတဲ့တွေလည်းရှိရတယ်တချို့အမျိုးသားပြည်မှာချက်ပြောတဲ့မျိုးတစ်ခါတလေမှသူတို့လည်းငိုကြွေးခြင်းနဲ့ပြောင်းညံ့ခြင်းနဲ့အခြေမျိုးတွေလည်းရှိရတဲ့အခါကျတော့လူတွေကဟိုချက်ပြောတဲ့လူမျိုးသမီးတွေကကိုယ့်ရဲ့ emotion ကဘာလဲကိုကဘလို့အချိန်ဒီမှာဘာဖြစ်တယ်လဲဒါမျိုးသိနိုင်ဖို့အရင်လိုမယ်လို့ထင်တယ်အဲ့ဒါမှလက်ခံလို့ရမှာဆိုတော့လေအဲ့တော့ကိုမသားကိုအရင်ဆုံးဘလို့လေ့လာလို့ရမလဲဆိုအရာကတော့တတိယနေ့ထိုင်ခြင်းပေါ့เนาะဆိုလို့ရှိရင် awareness ပေါ့ကျေးဇူးတစင်ခြင်းသွားတာပေါ့เนาะတကယ်လို့ငါစိတ်တက်ကြနေတယ်ငါကစိတ်မပျော်ဘူးဆိုဘယ်ကလာတာလဲဆိုစကြည့်တော့တာပေါ့เนาะအဲ့ဒီအနေမှာဒါလည်းအပြစ်ကြီးမဟုတ်ဘူးအဲကိုစိတ်တက်ကြနေဆိုလို့ရှိရင်ခွေးကြရှိနေတော့ခွေးလိုက်တာအဲ့လိုမျိုးပေါ့เนาะဟာငါသူများတွေကတော့အလုံးလုံးနေတယ်ဟာအားတွေတက်ပြီးတော့အလုံးလုံးနေငါကတော့ဒီမှာပြင်းနေပါလားဆိုစိတ်လည်းမထည့်ဘူးဟုတ်ကဲ့ကိုပိုင်နေလေကိုစိတ်ထားကိုခန္ဓာကိုကိုပိုင်နေကိုအနေထားအကုန်လုံးကိုပိုင်တော့ကိုယ့်ကိုလဲချင်ရင်လေ body ကတောင်းဆတ်တောင်းဆူတယ်ဆိုလဲလိုက်တာပဲဟုတ်ကဲ့အဲ့တော့ကိုစိတ်ပါလာတဲ့အချိန်မှာထပြီးတော့မှစားချောင်းကြီးမှအလုပ်ဖြစ်သွားရလဲရှိတယ်နော်ဒါကြောင့်မလို့ activity နဲ့ action ကိုလဲခွဲခြားရတယ်ဟုတ်ကဲ့ activity များတယ်ဆိုလို့ရှိရင်တော့ဟိုလှုပ်ရှားမှုတွေများရင်တော့ energy ကကျမှာပဲအဲ့မှာ emotion တွေလိုက်နေရတာဟုတ်ကဲ့ဟုတ်နော်တကယ်လို့ action တခုပဲယူမယ်ဆိုလို့ရှိရင်တော့ focus နဲ့တွားရင်သူကအကုန်လုံးကိုဝင်ထားလို့ရတယ် emotion ရော energy ရောအကုန်လုံးထည့်ပါမှာအရှင်ဝင်ပြီဆိုရင်တော့ဒီအလောက်က reset ထွက်တာများတယ်ဟုတ်ကဲ့အဲ့တော့ဒီ emotion တွေကဘာဖြစ်ဆိုမလိုအပ်တာကြီးရှောက်လို့ရင်လေ emotion တွေကအဲ့မှာကိုကရောထွေးကုန်ရောထွေးကုန်နဲ့ပြောလေတက်လိုက်ကြက်လိုက်ကိုယ်လိုက်ကောက်လို့ဒီဖြစ်နေတော့ကိုယ် energy တွေဆုံးရှုံးတာပေါ့ဆုံးရှုံးစိတ်ခံစားချက်ကောင်းအောင်လေဒီချက်ကျွန်တော်ဒီဘက်အယူနဲ့ပြောမှဆိုလို့ရှင်တော့တရားထိုင်တာလည်းအများကြီးအကျိုးရှိမယ်နဲ့ထင်တယ်နော်ဒီချက်ရှိပါတယ်တရားထိုင်တာကဘာလို့ဆိုလို့ရှင်တရားထိုင်နေဆိုတာဒီချက်ချက်တင်နေနေမှာဆိုရင်ဒါဘာကိုဆိုလိုတာလဲဆိုရင်အနာယူရလို့ခေါ်တယ်ဟုတ်ကဲ့စိတ်ကိုအနာပေးတာစိတ်ကိုပေးလိုက်နော်လူကိုအနာပေးတာတရားထိုင်တာကဟိုလေဝင်လွတ်ထက်ပေါ့နော်ရှူဆိုင်ပြီးတော့မှခနာကိုလည်းနည်းနည်းပါးပါးကြည့်တဲ့သဘောပေါ့နော်အဲ့တော့ဟို no mind ဖြစ်အောင်လုပ်တာပေါ့ no mind ဆိုတာက no mind အတွေးတွေကိုလိုက်ဖမ်းတဲ့သဘောပဲဟုတ်ကဲ့ဒါပဲဘာလို့ဆိုအတွေးတွေကိုကိုကလွတ်ထားတယ်ဆိုလို့ရှိရင် तू ကဟိုဘယ်လောက်ထိ energy တွေကုန်လဲကိုမသိဘူးဘာတွေတွေးလို့ဘာတွေ energy ကုန်နေမှမသိဘူးကျွန်မကိုအတွေးပါတွေးလဲဆိုတာကိုတချို့တော့ဖန်တတ်ရတယ်ဟုတ်ကဲ့နော်အဲ့ခါကျတော့အော်ငါဒါတွေးနေပါလားလို့ကိုကိုအတိမတ်ပြုတ်လိုက်လို့ရှင်အဲ့တွေးရရိုက်သွားတယ်ဟုတ်ကဲ့နော်ဟုတ်ကဲ့အတွေးမတွေးချင်လို့လည်းမရဘူးပေါ့နော်အဲ့တော့ကြားဘူးလားလို့လူရဲ့စိတ်တော်များများဖုန်းတစ်လုံးနဲ့က software တော်တော်များများနဲ့တူတယ်လို့ပြောတယ်သူက reset ချပေးရတယ်ပေါ့နော်မချပေးလို့ရှင်အဲ့ကောင်ကအလုံးလုံးနေဖုန်း battery အားအကုန်တူလို့ပဲကိုရဲ့ရှိတဲ့အင်အားတွေလည်းကုန်တယ်လို့ကြားဘူးလေဟုတ်တယ်ဟုတ်တယ်ဘာလို့ဆိုတော့ဟိုစာကြောင်းဖတ်လိုက်တာနဲ့အဲ့ဒီစာရဲ့အဓိပ္ပာယ်ပေါ်မှာကိုယ့်ရဲ့ emotion တွေဘယ်လိုပြေးနေလဲဆိုတာသတိထားရတယ်။ဟုတ်ကဲ့။ဘာလို့လဲဆိုတော့လေဟိုစာတွေဒါမှမဟုတ်လို့ရှင် internet မှာဖြစ်နေတဲ့ဟာတွေပေါ့နော်။ဟုတ်ကဲ့။ဟုတ်ကဲ့ချေကြီး။ချေကြီးပြောရရင်ဗာမြင်အောင်လဲဆိုတော့အသေးကွဲတဲ့ခါကြရင်အသေးကွဲတဲ့အခါကြရင်ကျွန်တော်ကလေအသေးကွဲတာကုစားဖို့ဆိုပြီးတော့လေဟိုအားလုံးရဲ့ဟိုနီလန်းအတိုင်းပေါ့ကျင်းစော့လိုက်အဲဒါဟိုအနေအတော့တငယ်ချင်းနဲ့တွားလိုက်အချိန်ကုန်လိုက်အဲအဲ့လိုမျိုးနီးလန့်နေအများကြီးပေးကြတကယ်လက်တွေ့မှာကြတော့ချေကြီးပြောသလိုပေါ့နော်က
ကိုကအသေးကွဲနေတာကိုလက်မခံခြင်းမင်းနဲ့ဒါတွေကိုဆက်ပြီးတော့လုံနေလုံနေအခါကျ energy တအားကုန်တယ်တကယ်တော့အဲ့ကိုကဒါဟုတ်ပြီဂျင်မနီဆော့နေရဲ့အလေးမနေရဲ့အဲ့လိုမျိုးပျော့စရာကြီးလုံနေရဆိုပေမဲ့ကိုမှမပျော့နိုင်ဘူးစိတ်ထဲမှာအဲ့ဒါကြီးရှိကိုရှိနေတာပေါ့အဲ့တော့ခံစားစရာရှိကိုခံစားလိုက်ခံစားပြီးအဲ့ဒါကိုလက်ခံပြီးတော့ဒါကိုကြော်လွှားအောင်ကိုကစိတ်ကိုဖန်တတ်ရမယ်လို့ဒီဟုတ်ကြည့်ရဲ့အချက်ကြီးအဲ့ဒါကြတော့နော်အဲ့တော့ဒီချိန်နောက်တစ်ခါအဲ့လိုမျိုးတမီးစားပဲဖြစ်ဖြစ်ဒီလိုမျိုးပေါ့အချင်းချင်းတငယ်ချင်းတွေပဲဖြစ်ဖြစ်အိမ်တော်ရေးပိုင်းမှာဆိုရင်လေအဲ့လိုစကားများကြရရင်ဖြစ်ကြတယ်ပြောပြပြီဆိုအဲ့လိုတခုခုပြဿနာတက်ပြီးပြီဆိုရင်လေညာတော့ဖြစ်ဟိုမိန်းကလေးဆိုရင်တိတ်ပြီးတော့ဟိုဟာပေါ့ကိုစိတ်ခံစားချက်ကိုမပြောတော့ဘူးနင်အလိုလိုတိမှာပဲငါဘာဖြစ်နေလဲဆိုတာနင်မသိဘူးလားဆိုတဲ့ဟာမျိုးလေးရှိတယ်ပေါ့နော်ငိန်ဝါကြအောင်စကားမပြောကြတော့စကားမပြောရဲ့အချိန်မှာတမီးတို့ကအဲ့ inner voice ကနေဘာဖြစ်နေလဲဆိုတာအဲ့တစ်ဖက်လိုဆွဆွဲမိတာသူ့ဆွဆွဲမိနေတာနင်ကတော်တော်အသုံးမချရဲ့လူပဲအဲ့လို inner voice ကြီးအရန်များနေတာပေါ့နော်အဲ့လိုမျိုးဖြစ်နေတဲ့ဟာမျိုးကကြတော့အချိန်ကျွန်တို့ဒါမျိုးကကြတော့ကျွန်တို့ဘယ်လိုမျိုးဒီcommunicate ပြန်လောက်ရမလဲအချင်းချင်း communicate ဘယ်လိုပြန်လုပ်တင်လဲပေါ့နော်ဟုတ်တယ်ဟုတ်တယ်အဲ့ communicate နီးလမ်းမမှန်နဲ့ဘယ်လိုပြန်လုပ်တင်လဲပေါ့နော်အဲ့ဒါကျတော့ဟုတ်ခုနကတော့ဒီစားပြောတယ်လို့ပဲဖွင့်ပြောမှရမှာဟုတ်ကဲ့ဖွင့်ပြောလိုက်ပြီးတော့မှကိုက courage တော့ယူရတာပေါ့နော်တခါမှမလုပ်ဘူးတဲ့အလုပ်ကိုလုပ်တာပေါ့စားဟုတ်ကဲ့တယ်မလားအရင်တော့ဆိုလို့ရှိရင်တော့အာဒီတိုင်းမဲ့တမန်ကဆန်ကထားတာလေအခုတော့ကို discover လုပ်ကို awareness နဲ့လုပ်လို့မယ်ဆိုတော့ตูเนี่ยไม่สายตะเกรันจ้ะกูเนี่ยแม้สายนะဟုတ်ๆတကယ်လို့ကိုယ့်ရဲ့အတွေ့အကြုံอ่ะ तू อ่ะဘလို့ပါလို့တွေးလိုက်တာเนี่ยဟိုတကယ်လို့ပေါ့เนาะစိတ်ကဒီလူอ่ะဟိုစိတ်ပြစရာကြီးလို့တွေးကြည့်ဒါမှမဟုတ်ရှင်ဒီလူอ่ะသစ္စာမရှိလို့ကိုယ့်ရဲ့အတွေ့เนาะတွေးကြည့်ကြည့်အဲ့အတိုင်းမှာကို့ပုံကြောက်ရောက်တာကိုယ့်ရဲ့ခံစားချက်ကြီးอ่ะမကောင်းเนาะကိုယ့်ကသူ့ဆက်ဆံတဲ့ခါမှာကမောက်ကမဖြစ်တာပဲအဲ့တော့မိမိရဲ့အတွေ့အကြုံအရင်ရေးကြည့်တယ်မိမိဘာတွေးကောင်းနေဆိုးရမှားရမှန်းနေမဟုတ်ဘူးမတာတွင်းနေပါလားလို့ပဲတတိလေးမူတော့လက်ခံလိုက်တာနဲ့တတ်တခြားဟာပေါ်လာတတ်တယ်ဟုတ်ကဲ့ရှင်တယ်မလားထားကြရင်တတိမထားတဲ့ခါကျရောက်ချင်ရောက်နေတာဟုတ်ကဲ့ရောအဲ့ညမှာ emotion တွေတွေကလည်းပါဟုတ်ဟုတ် emotion နောက်မှာကိုက reaction တွေပါအဲ့လိုတွေဖြစ်ကုန်တာတော့ကလာဒီမှာလုံနေစိတ်ကတခြားရောက်ဟုတ်တယ်ဟုတ်တယ်လောကဒီမှာလည်းဆင်းရဲမှာပြည့်ဖြစ်ပြန်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့အဲ့ emotion ကလွတ်တူရဲ့၄၀ဘွားမှာတကယ်ရေးကြည့်ရတယ်မြင်အဲ့ emotion လူရမင်းနေတဲ့ကြာအများသောအဖြစ်တနေ့တနေ့ဘလို့ကြောက်ဖြတ်နေလဲဆိုတော့ကိုယ့်ရဲ့ခွန်အားပေါ့ဒီခန္ဓာကိုယ်ကြီးနဲ့ပဲ physical အမြင်နဲ့ပဲကြောက်ဖြတ်နေကြတယ်တကယ်တမ်းကစိတ်ရောခန္ဓာကိုယ်တသားလေးကြာနေမှာအလုပ်တရားလဲအောင်မြင်မှာဆိုတော့ကျေလွတ်တူတနေ့တာလုံးတရားလုံးမှာဘွားတစ်ချောင်းလုံးပေါ့နော်အစဉ်ပြေအောင်မြင်ဖို့ကိုနာလူတွေကိုကိုကလည်းမြတ်တာပေးနိုင်ဖို့သူတို့စီကလည်းမြတ်တာတွေပြန်ရယူနိုင်ဖို့ကိုယ့်ရဲ့ emotion အကောင်းဆုံးဘလို့မျိုးပုံဖော်နိုင်မလဲထိချုံတော့ရမှာမဟုတ်ဘူးဟုတ်ဖြစ်ရင်ဖြစ်တယ်အတိလို့ရှင်လဲစိတ်ဆိုးရင်ဆိုးနေရစသဖြင့်ပေါ့ဒါမျိုးဘယ်လို control လုပ်လို့ရမလဲဆိုတာလဲဝေမျှပေးပါအောင်ရှင်တချို့ကျတော့ control လုပ်တာအကိုင်ဘယ်လို control ထိန်းချုပ်တယ်လို့မခေါ်ဘူးဘာမှမထိန်းချုပ်ဘူးဟုတ်ကဲ့ကိုယ့်ရဲ့ဒီ moment မှာဖြစ်နေတဲ့ဟာကိုကိုအသိမှတ်ပြုလိုက်တာအသိမှတ်ပြုအသိမှတ်ပြုလိုက်တာလက်ခံလိုက်တာဟုတ်ကဲ့အဲ့ဆိုကိုကဒီဟိုဘယ် internet မှာကြည့်ပေါ့ဟဲ့မုန်းကြကောင်းလိုက်တာလို့ကိုကစိတ်ကဖြစ်သွားတယ်ဟုတ်ကဲ့ပိုလုံးအကြည့်ရလို့ဖြစ်လိုက်မယ်ဆိုတော့ကိုကမနစ်မြို့လေဒါကိုသိလိုက်อ๋องาผิดนี่บาล่ะบ่ผิดเนี่ยตีไล่แล้วละขันไล่ตะดางาฮิวแมนบีมั้ยอืมเนาะงาผิดตัดตาเลยอ่ะเลยเลิกจิฮะงาไส้ปုတ်ဝင်ตัวไปสุแล้วตีไล่ตาบ่เนาะเชื่อสุอะลุตีเลยกูฉิ่งนี่แหละชื่อตาโหกว่าอ่ะลุสุดังแม้เชื่อจาราโห practice ลงบาหมายเชื่อลาณีดาวตีเลยงาก็หลุผิดต่อเหมือนซะตีเลยอ่ะสุกูพั้นพี่แล้วฉုပ်พี่แล้วมาไก่ตวยไล่ตาบ่ไม่หลุฉิ่งมูงาเว้ยขันอ่ะงาอีโมชั่นนี่เว้ยจาได้มั้ยไอ้ตัวโหမျိုးบ่เนาะบดูว่าเว้ยหลุดากูว่าเว้ยหลุดากูเออกูกูเว้ยตีเนี่ยอาคาจาลงชิ่ง accept ลงมั้ยโอเคละขันไล่มั้ยพี่ลงชิ่ง acknowledge หลุดาบ่เนาะสออติ่มัดปิゅดาอวินขันดาไอ้ขาจาลงชิ่งตุอโลโลผิดติ่มผิดไดเตสိတ်อตรีสိတ်ขันซาเจปอล่ะเลยโอเคအဲ့ practice ပဲနော်ပြီး emotion မရှိလို့လည်းမရအောင်ဘာလို့လဲဆိုတော့မေတ္တာဆိုတာ emotion နဲ့မှပါတာဟုတ်ကဲ့ချစ်ချင်းမေတ္တာဆိုတာ emotion တစ်ခုပဲတကယ်လို့ဆိုတော့ emotion လုံးဝမရှိဘူးဆိုရင်ဒီလူတယောက်ကဒါကိုချင်းစာတတ်တော့ဟိုကိုချင်းမစာတတ်တာမဟုတ်ဘူးသူကသူ့ကိုယ်သူလိမ့်နေ emotion မရှိဘူးရှိဘူးရှိဘူးရှိတယ်ရှိတယ်မရှိဘူးသာမရှိဘူးနော်သူ့ကိုလိမ့်နေတာသူကိုယ်ကိုလိမ့်နေတာမရှိဘူးဆိုတဲ့စကားကိုကိုလိမ့်နေအမှခန်းစားချက်ကိုပေးကိုလောက်ရတယ်ဟုတ်ကဲ့ဒါမှကိုကပြပြပြောင်းနေလူသားပီတာတာပေါ့တယောက်နဲ့တယောက်ချိတ်ဆက်လို့လွယ်ကူသွားတယ်ဟုတ်ကဲ့ပြီးလို့ရှိရင်ဒီဘာလို့ဘာဖြစ်လို့လဲဆိုတော့တချင်အမြဲတမ်းပြောတယ်ဒီ relationship ဆိုတာအမြဲတမ်းပတ်သက်မှုတွေရှိနေလို့လူလူချင်းကြားမှာမပတ်သက်ချင်လို့လည်းမရဘူး။မရ။ပတ်သက်ချင်လို့လည်းမရဘူး။မရ။ဒီလိုချင်တယ်ဘာဆိုဒီနေ့စကားအခုဘလို့ဒီပါ။ပတ်သက်ချင်လို့လည်းမရဘူး။အဲ့တော့ပတ်ကိုပတ်သက်မှာတော့ emotion နဲ့ဒီကချာသူ emotion ကိုချလိုက်တာတိချာ။တောင်းလိုက်ခဏလာကြပြိတ္တာတွေ။ပြီးဟုတ်တာလည်းမဟုတ်ဘူး။
တန်စားလိုက်တာပဲဟဲ့နေဒါတူစီကဖွင့်ထုတ်လိုက်တာပဲသူတို့ဖွင့်ထုတ်လိုက်တာ emotion ဖွင့်ထုတ်လိုက်တာသူမထားတော့ဘူးတယောက်တယောက်တည်းဖွင့်ထုတ်တဲ့နေလာတယ် emotion ဆိုတော့ချစ်လို့ဟိုတန်အောင်ရှိပြီ emotion ဆိုတာရှိတာเนาะဒီချေเนาะအဲ့လိုလည်းပြောလို့ရတယ်လို့တော့ဘုံလို့လည်းဖြစ်နိုင်ရောချစ်เนาะဘုံနဲ့ emotion လည်းရှိတာပဲဘယ် emotion ပဲဖြစ်ဖြစ်လေးကိုကတော့အတိမဲ့ပဲပြုလိုက်တည်ရမလားဘာမှကြီးပို့ပြီးတော့မကောင်းကောင်းနဲ့တွားလို့လို့မရဘူးဟုတ်ကဲ့ရအောင်ဟုတ်တယ်တွေ့အောင်ပါပဲเนาะခလေးကြီးဆီမောက်တိုင်တယ်လို့တိုင်နေကြဟုတ်တယ်เนาะကျွန်တော်ဒီလိုမျိုးရိုက်ကိုရေးလုံနေတဲ့အချိန်မှာကျွန်တော်ဟိုအစ်စိတ်အစ်မပြေတဲ့နေ့လည်းအများကြီးရှိခဲ့တာပဲပေါ့เนาะအဲ့လိုအချိန်ခါမျိုးဆိုရင်အရန်ပင်ပန်းရတယ်အရန်တိတာတယ်ရိုက်ကိုရေးလုံနေပျော်ပျော်ပါပါနဲ့ရိုက်နေအခုလိုမျိုးကျွန်တော်ပြောစရာရှိပျော်ပျော်ပါနဲ့ရိုက်နေရတဲ့အချိန်ဆိုရင်ကိုလည်းဒီချိန်တို့လာပြောရဲအရာမှန်တယ်မြတ်အကြောင်းရတယ်ဆိုတော့ absorb ကောင်းကောင်းလုံနိုင်တယ်အာယုံဆူဆိုင်နိုင်အာယုံဆူဆိုင်နိုင်တယ်အဲ့တော့ဟိုမပြောရတဲ့ကာလတွေမှာဆိုရင်လည်းကျွန်တော်အဲ့လိုမျိုးပဲအရန် energy ကုန်တယ်ဒါဒီချက်ခန်းစားချက်တိအားများတယ်ကျွန်တော်အဲ့ချိန်ကာလတွေဆိုရင်လေအဲ့တော့အဲ့ဒါကိုကျွန်တော်ကြော်လွားဖို့အတွက်လဲအိမ်ရောက်ရင်ငါဘာဖြစ်နေရလဲဘာလို့တင်တာလဲဆိုတာမျိုးနီးလန့်ရတော့ပြန်ရှာရတာပဲပေါ့ကျွန်တော်ဘောဒီချက်ရဲ့သူတို့ပြောဖို့တော့ကိုရောက်ရှိနေတဲ့လူလေးရတော့အဲ့အဲ့ဒါလဲဟုတ်တယ်ဘာဖြစ်လို့ဆိုတော့သူပြောတာလဲယူတတ်ရင်ရတယ်เนาะဟုတ်ကဲ့အဲ့လိုလေဒါကက်ကက်ပြီးတော့ဆရာမရဲ့နောက်ကတပည့်ကတင်နေတယ်ဟုတ်ကဲ့ဟုတ်ကဲ့ assistant ဒီဘာဖြစ်နေပြီခွန်းဒါစာအုပ်တွေဖတ်တယ်လေညီမလေးဖတ်ပါဒီချက်စာအုပ်တွေဟုတ်ကဲ့ဟိုစတတ်လို့ဆိုလို့ရှိရင်ချင်းတဲ့စကားပြောတဲ့ခါမှာလဲအတွေ့အကြုံဘူးသူတာတွေလဲအများကြီးอ่ะပြီးတော့အဲ့စကားတွေပေါ့နော်ချင်းဆုံးမတဲ့စကားတွေဝေမျှပြီးတဲ့အကြောင်းအရာနားထောင်ရင်းတစ်ခါချင်ဩလက်တွေ့မှာကိုကိုတိုင်းလဲအဒါငါတော့ချင့်သုံးနေတဲ့အကြောင်းအရာပါလားဥမာထားပါဒါလေးကသစဉ်ချင့်သုံးနေတဲ့အကြောင်းအရာပါလားပေါ့နော်ဒါမျိုးလဲကိုကတော့ပြန်သုံးသပ်မိရဆိုတော့တခါလေကြာလို့ရှင်သတို့တွေရာလေဘဝထဲမှာနေထိုင်ရင်းနဲ့အချင်းချင်းပြန်တင်ယူသွားကြတဲ့အပိုင်းတွေလည်းအများကြီးရှိနေလို့ရှင်တယ်เนาะအချင်းအဲ့တော့အဲ့လိုကြောင်းရတဲ့ပတ်သက်ပြီးတော့အချင်းဆိုလို့ရှင်ရောကိုကိုရိုင်းဒီ emotion နဲ့ပတ်သက်ပြီးတော့ကိုတယောက်စာရဲ့စိတ်ခံစားမှုနဲ့ပတ်သက်ဘယ်လိုလေးလာတင်ယူဖြစ်လဲရှင်အော်အဲ့ဒါကျတော့တချေကတခါလေကြာလို့ရင်တော့နားမလဲဘူးဟုတ်ကဲ့ရင်တော့ကလေတားကနေတော့မှလေဟိုတချေ coach ကိုရင်တော့က coach ဟုတ်ကဲ့တကယ်ဟိုဒီ inner well-being coach ဒါကြီးအားလုံးက human well-being ကြီးပါเนาะဟုတ်ကဲ့အဲ့တော့ခုတ်လို့တဲ့ခါမှာတာကပြောတယ်မိမိတတအရန်စိတ်ဆိုးနေတယ်တတကခံစားချက်ကစိတ်ဆိုးတဲ့ခံစားချက်မိမိစက်မပြောတော့နဲ့နော်မိမိအိမ်ဒီအရှက်နေထွက်သွားတော့ဆိုတော့ကိုကတော့ကိုတာကိုမောင်းထုတ်တယ်တော်တော်လေးပေါ့နော်ရိုင်းနေပေါ့အရင်တော့ဖြစ်ခဲ့တယ်ဒါပေမဲ့တချို့ချင်းပါများကြတာဒါပါသွားတွေ့လဲဆိုတော့လူတယောက်ကစိတ်ဆိုးနေရဆိုရင်သူစိတ်ဆိုးတာလေဆိုးခွင့်ပြုတာမျိုးဆိုးခွင့်ပြုလိုက်ဆိုးခွင့်ပြုလိုက်တာသူ့နေရာလေးနဲ့တော့တချေဆိုးချင်မှဆိုးမယ်လေဒါပေမဲ့ तू ဆိုးနေတာလေမဆိုးပါနဲ့တော့ပြောလို့မရဘူးဟုတ်ကဲ့ဒါကြောင့်မလို့တချေအော်ကိုလဲကိုစိတ်ဆိုးတာကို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 ကြီးလိုက်တယ်စိတ်ဆိုးနေရင်လေစိတ်ဆိုးခွင့်ပေးတယ်ဟုတ်တန်းကြီးခံခွင့်မပေးဘူးတချေဟုတ်ကဲ့စိတ်ရှည်ခွင့်မပေးတယ်တန်းကြီးခံတယ်ဆိုတာဖိတိတ်တာလေဟုတ်ကဲ့ဖိတိတ်ပြီးတော့ကြာတော့ပေါက်ကွဲသွားရောနော်အဲတန်းကြီးခံစရာမလိုဘယ်ရမဆိုးငါစိတ်ဆိုးသွားတယ်ဆိုတော့ကိုကိုတိလိုက်စိတ်ဆိုးသွားပြီးတော့မှဒါကောင်းနေဆိုးတယ်မဟုတ်ဘူးငါပြေသွားလိမ့်မယ်အဲ့လိုမျိုးပေါ့နော်ထားလိုက်ဒါမှမဟုတ်ကိုကိုစာရေးချတော့စိတ်ဆိုးနေအကြောင်းကိုပြောလဲရတယ်နော်အဲ့လိုမျိုးပေါ့နော်ဆိုတော့အဲ့ဒါကကိုရဲ့ခံစားချက်ပဲဟုတ်ကဲ့ကိုမကြိုက်တဲ့ခံစားချက်တွေလာလိမ့်မယ်အများသောအားဖြင့်ရှက်တဲ့ခံစားချက်တို့စိတ်ဆိုးတဲ့ခံစားချက်တို့ဒေါသဖြစ်တဲ့ခံစားချက်တို့နော်တရေဘောကြောင့်နဲ့လို့ပြောခါအဲ့လိုမျိုးဟိုဒါတွေကလာလိမ့်မယ်ကိုမကြိုက်တဲ့ခံစားချက်တွေရှိတယ်အဲ့ခံစားချက်တွေကိုကို give site ပေါ်မှာ manage လုပ်လို့ရတာရှိတယ်ကိုကင်တွယ်တာပေါ့နော်ခုနပြောသလိုပဲအတိမတ်ပြုလို့ပဲကင်တွယ်ရမှာပဲဟုတ်ကဲ့ပါဟုတ်ကဲ့ပါတမိုးရှိရစကားညီမနော်ကြားပါလေဒီချက်နောက်ချက်ကြီးအဲ့ဒီတခြားလူတယောက်ရဲ့ပြောခါကြောင့်ဖြစ်လာတဲ့ emotion တွေကြတော့အဲ့ဒါကြတော့တမိုးဘယ်လိုမျိုးလောက်ရမယ်ဘလို့ဖြည့်အဲ့ emotion ကလည်းမိမိအတွေးကြောင်ဖြစ်တာဟုတ်မိမိအတွေးကြောင်ဖြစ်တာကို့အတွေးကြောင်ပဲဖြစ်တာမိမိအတွေးကြောင်ထင်တဲ့စိတ်နဲ့ဖြစ်တာလေအာဟုတ်တကယ်အမှန်တရားမဟုတ်ဘူးလေတဲ့မလားတကယ်လို့ကို့စိတ်ထဲမှာတချို့ဆိုလို့ရှိရင်အရင်တော့ကို့အမျိုးသားထိုင်လို့မိုးလင်းလို့ထလာလို့ထိုင်တော့လေမျက်နှာမငင်ကောင်းဘူးဆိုလို့ရှိရင်တချို့ကလေငါ့ကိုဘာမှကြိုက်ဘူးလည်းမသိဘူးအဲ့လိုပေါ့နော်ငါ့ကိုဘာမှကြိုက်ဘူးလည်းမသိဘူးဆိုတချို့ emotion ကဘာဖြစ်သွားရလဲဆိုတော့တချို့ကစိတ်မကောင်းဖြစ်သွားတာပေါ့နော်အဲဒီလိုကြီးပုံစံကြီးဖြစ်နေရလားဆိုဒေါသမဖြစ်သွားအောင်လားအဲ့ခါကျတော့ okay အဲ့ဆိုရှင်တော့ तू ကငါ့ဆရာတခုလိုချင်လို့ပဲဆိုမှအဲ့မှာ pattern တွေကလေမိဖို့ကြောင့်လည်းပြေးပြီးပဲရင်ရွတ်တဲပြီးတော့ तू တိုက်ရမလို့လို့ဖြစ်ကုန်တာနော်အဲ့တော့ fear တွေဝင်လာတာပေါ့ဟုတ်ကဲ့အဲ့တော့ तू မျက်နှာမကောင်းတာဟောပဲကိုယ့်ရဲ့အတွေးကြောင့်မလို့ငါ့ကိုဘာမှကြိုက်ဘူးလည်းမသိဘူးဆိုအတွေးကြောင့် fear ဝင်လာတာအဲ့တော့အဲ့ emotion လေးကိုသတိထားရတယ်တကယ်တမ်းကျတော့သူ့ကိုမေးကြည့်ကြည့်လိုက်မဟုတ်ဘူးမင်းညာသူအိတ်မပြောတာလည်းဖြစ်စင်ပြမယ်တကယ်ဖြစ်ပြက်ကနော်မလားဒါပေမဲ့ကိုကကျတော့ဒါကြီးကို story သွက်ခင်းနေရလေငါ့ကိုမကြိုက်ဘူးမင်းကသူနဲ့ငါနဲ့စကားများထားလို့တော့အာမျိုးစုံလို့တာတကယ်ဖြစ်ပြက်ကဘာလဲ तू ကအိတ်ရထလာပြီးတော့မှ तू ကစိတ်မကြည်တာဒါပဲကို့ကိုဖြစ်နေရမဟုတ်ဘူးအဲ့ဒါလေးတွေမှာအိမ်အောင်ရှင်တွေမှာဖြစ်တတ်တယ်ငါကဖြစ်ဟုတ်ကဲ့နော်ဟုတ်ကဲ့အဲ့ဒါကြောင့်မဟုတ်အတူတူနေပြီဟုတ်ကဲ့အဲ့ဒါအချောင်းမလို့ကိုက fear တွေဝင်မှမှမိဖို့ကြောင့်နေမှတခုလောရမလို့ငါ့ကိုမကြိုက်တော့ရင်တော့ဘလို့ဖြစ်တော့မှာပဲဆိုထပ်လာပြန်ဟော inner voice တွေကအဲ့ဒါကြောင့်မလို့ခံစားချက်တွေကလည်းအဲ့ထက်မှာ
ဘယ်လိုကောင်ဘလောင်စူနေမှာဟိုရောက်လိုက်ဒီရောက်လိုက်ဖြစ်တတ်တယ်ဟုတ်ကဲ့အဲ့ဒါဆိုရင်ဒီသားစုအခုကအိမ်အောင်ရှင်နေမှာဒီလိုမျိုးတယောက်နဲ့တယောက်နားလဲဟိုမမေးမိတာမျိုးပေါ့နော်တပီးအနေနဲ့တွေးမိမယ်ဆိုမမေးမိတာမျိုးအဲ့တော့ကိုရင်ငယ်ဘွားဖြတ်တဲ့ဥမာဆိုလို့ရှိရင်တခါတလေပေါ့ဥမာအဖေနဲ့အမေနဲ့ကသူတို့ကချင်းချင်းရန်ဖြစ်တာလားသူတို့နှစ်ယောက်ရဲ့ emotion အမြင်မကြည့်တာကအိမ်မှာရှိရဲ့ကလေးရဲ့အတွက်လေကလေးရဖို့ဆိုတာပေါ့အဖေနဲ့အမေမျက်နှာကိုကြည့်ပြီးနေရတဲ့အခါမှာရန်ဖျက်ကအဖေနဲ့အမေနဲ့ရာသီဥမကောင်းလို့ပါတော့အဲ့ဒီခါမှာကိုရဲ့ကလေးတွေစီလဲဒီ effect တွေကသွားပြီးတော့ထိရောက်နိုင်တဲ့အခါကျတော့လှမ်းမှုမှုရှိနိုင်တဲ့အခါကျတော့ဒီ family တစ်ခုမှာအိမ်တစ်ခုမှာ home sweet home ဖြစ်ဖို့အတွက်ကော emotion ကိုဘယ်လိုထိန်းချုပ်ရမလဲထိန်းချုပ်တယ်တော့ချိန်ရမှာမတော့ဘူးပေါ့နော်ဘယ်လိုမျိုးအကောင်းဆုံးချိန်ညှိရမလဲပေါ့အဲ့အကြံဉာဏ်လေးလည်းပေးပေးပါဦးဒီခါကျလေသူတို့ emotion ဖြစ်နေတာကလေဒီလိုမဖြစ်တင်ဘူးဖြစ်လို့မေတော့အေးဒီလိုဖြစ်တင်တယ်လို့အပြစ်တင်လိုက်တဲ့အခါကျလို့ရှင်လေဟုတ်ကဲ့ကိုလည်းအဲ့လို emotion မျိုးမဖြစ်တင်ဘူးဆိုရွှဲတတ်တယ်ဟုတ်ကဲ့နော်အဲ့တော့သူတို့ချင်းချင်းဖြစ်နေတဲ့ကိစ္စကသူတို့ရဲ့ဒီ moment မှာဒီ emotion ဝင်နေတာမနေ့သူတို့ emotion လေးဒီလိုပါလေသူတို့ emotion အချိန်တန်လို့ရှိရင်သူတို့ပြောင်းလဲသွားလိမ့်မယ် emotion ဆိုတာရွေရှားနေရလေနော်ဒီနေ့ဖြစ်ပြီမယ်နောက်နေ့ဖြစ်ချင်မှာဟုတ်ကဲ့ဟုတ်ကဲ့နော်အဲ့တော့မိမိအနေနဲ့ကလည်းဘယ်လိုလဲဆိုတော့ဒါကြောင့်မို့ကလေးတွေကိုကြည့်လိုက်ကြည့်ဒေါသဖြစ်တယ်ဆိုဒေါသမကောင်းဘူးမကောင်းဘူးမကောင်းဘူးဆိုတော့ဒေါသမဖြစ်ရဘူးဟုတ်ကဲ့ဟုတ်ဒီချက်ဆိုခုနကချက်တော့ရက်သားကိုပေါ့နော်တပည့်တွေလည်းအတူတူပဲဒေါသဖြစ်လေဒေါသဖြစ်တာဟုတ်ကဲ့ကိုပိုင်တာပဲဖြစ်ဘလို့ပုံစံနဲ့ဖြစ်မလဲပေါ့နော်တကယ်ဆိုလို့ရှိရင်ဒီရှစ်နှစ်သမီးလေးကိုတကယ်ခုတ်ချင်းလုပ်တဲ့အခါမှာဒေါသရမ်းကြည့်တာလေသူလည်းမလည်းမတည့်ဘူးဆိုတော့တကယ်ဘလို့ပုံနဲ့လုပ်မလဲဆိုတော့သူတင်ပေးလိုက်တာပေါ့မိဒေါသဖြစ်လို့ရှိရင်စကားမပြောဘူးပေါ့နော်ညီမလေးနဲ့သူငါးနှစ်သူညီမလေးနဲ့ပေါ့နော်မတည့်ဘူးပေါ့ဆိုတော့တကယ်ပြောတဲ့အချိန်မှာဒေါသဖြစ်တဲ့အခါမှာဒေါသမဖြစ်ခင်မှာတဲ့သူကဒေါသဖြစ်နေတဲ့အခါမှာဒီမလေးကိုတခုနဲ့ကောက်ပေါက်ချင်တဲ့စိတ်ဖြစ်တယ်။အဲ့စိတ်ဖြစ်တဲ့ချိန်မှာ तू ကဘာလုပ်ရမလဲဆိုတော့ဒီချက်ကိုပြောတော့အဲ့လိုဖြစ်တဲ့စိတ်ဝင်လာရင်ကိုကအရင်လိုမျိုးမဆက်ဆံတော့ဘဲနဲ့ပုံစံတစ်မျိုးနဲ့ဆက်ဆံတာပေါ့။ဟိုအိမ်ပေါ်ထက်သွားမှခေါင်းအုံကိုသွားထိုးလိုက်တာမျိုးတို့စာရေးချတာတို့တခုခုပေါ့နော်။သူ့လို့တော့ကလေးလေးကလိုက်လို့တယ်။ဟုတ်ကဲ့။အဲ့နောက်ပိုင်းမှာအဲ့လိုလဲ तू လှုပ်ပြလိုက်တဲ့အခါမှာ तू အောက်ပြန်စင်းတော့သူ့ညီမလေးနဲ့ तू အဆင်ပြေသွားဆိုတော့ဆိုတော့ဟိုလူဆိုတာကလေတွေးတယ်တွေးပြီးလို့ရှိရင်ခံစားတယ်ခံစားပြီးရင်ပြုတ်မှုတယ်။အဲ့တော့ခံစားပြီးတော့မပြုတ်မှုရဲ့ကြားထဲမှာစင်ကျင်တုံတရားထည့်လို့ရတယ်။လှုပ်ချင်တဲ့ဆန္ဒဆိုတာရှိလာတယ်။အဲ့ဒါလို့သတိထားလို့ရှိရင်ပြုတ်မှုမှာမဖြစ်တော့ဟုတ်ကဲ့ဒီချင်းကနိုင်ငံခြားမှာနေတာလည်းများတော့လေအဲတခြားနိုင်ငံခြားသားလူမျိုးအများကြီးနေတဲ့ချက်ပေါ့တွေ့ဘူးဆုံဘူးမှာပဲတင်းတဲ့တဲ့ချက်ပေးဘူးဆိုတော့မြန်မာရဲ့ emotion နဲ့သူတို့တွေနဲ့ emotion တွေကတော်တော်ကွာခြားမှုတွေရှိကြတယ်မင်းတော့အတူတူပဲလူကတော့အတူတူပဲသူတို့ဟိုတုံးတုံးလေးတွေကမတူကြတာသူတို့ရဲ့ဟိုလူခေါမလဲသူတို့လေ့ကျင့်တဲ့ပုံစံလေးတူချင်မှတူမယ်ဒါပေမဲ့လူသားကတော့အတူတူပဲတခုပဲရှိတာကတော့သူတို့ရဲ့ background လေးတွေမတူရအောင်လို့ပေါ့နော်ဟုတ်ကဲ့เนาะอะอ่ะบะเนาะอะจังมะโลโหอิโมชั่นเนี่ยปะทะโลอ่ะคุณน่ะติเฉยပြောติโลปอแมเนจเมนต์ลิกว่ากูโหบิโลคอมมองแมเนจลงตะปอเนาะไกลตวยดาไกลตวยดาปอไอ้นี้แล้วแม่ရှိပါတယ်เนาะโอเคပါရှင်อิโมชั่นจังตะนี้อายตีว่าบะไอ้ใจซ้องอ่ะอิโมชั่นดีนี้เนี่ยไม่ได้เพ่นน่ะไม่ถูกว่าดีนี้ใส่ซื้อเลยส่วนเนาะตัวย่อยชาเนี่ยဖြစ်တယ်အတွက်เนาะไอ้สกาวတော့ใจซ้องอ่ะဟုတ်တယ်เฉยအခုပြောเนี่ยဇင်တို့ခေါင်းထဲมาလဲကိုယ်စိတ်ကိုပြန်ပြီးတော့ဆန်းစစ်နေတာဘယ်လိုမျိုးငါဖြစ်ခဲ့လဲအဲ့အဲ့ဒါဘလို့ပြန်ပြီးတော့ပြင်ဆင်ရမလဲဆိုတဲ့အကြောင်းအရာလေးတွေအများကြီးသိခွင့်ရပါတယ်ချိန်ကျေးဇူးအများကြီးတင်ပါတယ်ကျေးဇူးပါနောက်ထောင်ပြရကျေးဇူးเนาะဟုတ်ကဲ့ပါချိန်အဲ့ဒီနေ့ဇင်တို့ ladies inside panel မှာချိန်တော်တီတာကနေပြီးတော့ဇင်တို့ကိုပြပြပေးထားတဲ့အကြောင်းအရာအနေနဲ့ဆိုရင် emotion မှာပေါ့နော်ဇင်တို့ဒီစိတ်ခံစားချက်ကိုကင်တွယ်မှုနဲ့ပတ်သက်ပြီးတော့ပြပြပေးထားတာဖြစ်ပါတယ်ချိန်ရယ်ကျေးဇူးအများကြီးတင်ပါတယ်ကျေးဇူးပါရှင်အဲ့တော့ဇင်တို့ခင်ဗျမတီ ECC ရဲ့ဒီနေ့တင်ဆက်မှုကိုပရိသတ်တွေအားလုံးသဘောကျမယ်ယုံကြည်ပါတယ်အဲ့မနေ့ဖက်လည်းပြန်ဆုံပါဦးမယ်ရှင် bye bye ဒါနောက်ဆက်လိုက်ပါ